CA 1CD ဒီကောင်လေးပါအဲ supply တက်လိုက်တဲ့အချိန်မှာ MBR ဒီဇိုင်းမဆွဲဘူးဒါပေမဲ့ power clone လေးလက်တဲ့အချိန်မှာဒီကောင်က power IC ဒီ downer လေးပူလာပါတယ်တုံးထားတဲ့ power IC A110 ပါ power IC down zone လေးပူလာတယ် clone နဲ့ရင် down zone လေးပူတယ်သူ MBR လည်းအများကြီးမဆွဲပါဘူးသူက 0.30 လောက်ပဲဆွဲပါတယ်ခုပါဒူးဖို့ပေးတဲ့အချိန်မှာ 0.30 လောက်ပဲသူဆွဲတယ်အဲ့တော့ကျွန်တော်တို့ဒီကောင်လေးကို short လိုက်ရှာပါတယ် short လိုက်ရှာတော့ဒီနားလေးမှာပါဒီနားလေးကဒီ capacitor လေး short ကျနေတယ်ဒီ capacitor လေး short ကျနေပါတယ်အဲ့တော့ကဒီ coin လေး short ကျနေတယ်ကျွန်တော်တို့ဒီနှစ်ခု short ကျနေတာပေါ့အဲ့ဒါနဲ့ကျွန်တော်ဒီ coin လေးကိုဖြုတ်ချလိုက်တယ်ဟိုတနေ့ရှာတဲ့အတိုင်းပဲဒီ short ကျတဲ့နားမှာ C နဲ့ coin နဲ့တွေ့တယ်ဆိုကျွန်တော် coin လေးဖြုတ်ချလိုက်တာပါဖြုတ်ချလိုက်ပြီးတော့ coin လေးတစ်စမှာဒီပေါ်သားလေးမှာတော့ short ကျန်နေခဲ့ပါတယ် coin လေးမှာ short ကျန်နေတယ် short ကျန်တာနဲ့ကျွန်တော်အဲ့ဒီ coin လေးကိုအစာလေးထုတ်လိုက်တာဒါဒီခဲချိုးလေးကကျွန်တော်ဘုဘက် coin လေးကိုအစာလေးထုတ်လိုက်တယ်ထုတ်လဲထုတ်ပြီးတော့ဒီနားလေးမှာကျွန်တော်တို့ဒီတံများလေးနဲ့ဒါ power clock ကိုနှိပ်လိုက်တာပါ power clock ကိုနှိပ်လိုက်တယ်ပြီးတော့ကျွန်တော်ဘို့ 3.0 ကို short ချလိုက်တယ်ဒီ supply ဘို့ 3.0 short ချတယ်ကျွန်တော်လုတ်တဲ့လုတ်က3ခုပါဟို short ကျနေတဲ့နေရာနေကြိုးစားလေးကိုဒီလိုထုတ်လိုက်တယ်နောက်ကနေခဲချောင်းလေးနဲ့ကြိုးစားထုတ်လိုက်တာပါအဲပြီးတော့ကျွန်တော်တို့ဒီ supply mode ကို 3.0 short ချလိုက်တယ်အနောက်ရောက်တော့ ground မှာပဲချိန်မယ်အဲ့ဒီ supply ဒီ 5 ampere supply ရဲ့အနီရောင်ငုတ်ကိုကျွန်တော်ဒီမှာလာထိုးလိုက်တာပါဒီငုံလေးကိုထိုးလိုက်တယ်ထိုးလိုက်တော့ဒီသေးသေးလေးဒီနားလေးတောင်းနေပျော်သွားပါတယ်ပုံမြင်သွားအောင်ဒီနားလေးကျွန်တော်ပြန်ဒီနေရာလေးပါဒီ power clock လေးနားမှာပါကျွန်တော်ခုန power clock လေးဖိထားတယ်ပြီးတော့ဒီနေရာကိုကျွန်တော်ဒီ coin ဖြုတ်ထားတဲ့နေရာကို3ဖို့ပေးလိုက်တယ်အဲ့ချိန်မှာဒီဒုံလေးပျော်သွားပါတယ်ဒီဒုံလေးရေပျော်အဲ့ဒီဒုံလေးကိုကျွန်တော်ဖြုတ်လိုက်တယ်ပြီးတော့ကျွန်တော်ပါဝါပြန်တိုက်ပါဝါပြန်ဆန်းကြည့်တယ်ပါဝါပြန်တက်လာပါတယ်ဒီဒုံလေးပါအဲ့ကျွန်တော်တို့ဒီဟာနားထောင်လိုက်လို့ရှိရင်ဘာတွေသိလာမလဲဆိုတော့အရင်တစ်ခါဒီပါဝါစီပါဝါကလုတ်နှိမ့်လိုက်ခါမှာဒေါင်ဇုံလေးပူတယ်ဒီတစ်ခါတော့ကျွန်တော်ပြထားတာ930နဲ့ပါ930 U30 လို့မှတ်မိတယ်အဲ930 U30 ဒီကောင်လဲအဲ့လိုပဲကျွန်တော်တို့ပါဝါ IC ပါဝါကလုတ်နှိမ့်လိုက်ခါမှာ IC ဒေါင်ဇုံပူလာတယ်အဲ့တော့ကျွန်တော်တို့ကဒီ socket ပုံပြပေါ်မှာ short ကြတဲ့အလုံးလေးကိုလိုက်ရှာရတယ်။ short ကြတာရှာနီမီတာနဲ့တိုင်းပြီးသင်ထားပေးတယ်။မီတာကိုကျွန်တော်တို့အတံမီတဲ့ dial scale လေးမှာထားမယ်။ပြီးရင်မီတာလက်တဲ့အနီလေး ground ချအနေနဲ့လိုက်တိုင်းတယ်။နှစ်ဖက်အတံမီတဲ့အလုံးလေးတွေ့ပြီးကျွန်တော်တို့အရင်တစ်ခေါက်သင်ထားတဲ့အလုံးကဒီတစ်ခုရောနှစ်ခုလုံးမှာကျွန်တော်တို့ဘယ်ဟာပဲအဓိက short ကြနေတယ်လဲဆိုရင်ဒီလိုမျိုး capacitor တစ်လုံး coin တစ်လုံး short ကြကျွန်တော်မြင်တယ်။ခုနဟိုတစ်ခါတော့ကျွန်တော်တို့က power IC ဘေးနားလေးမှာမြင်တယ်။ဒီခါကျတော့ကျွန်တော်တို့ဒီတပုတ်ပြလုံးမှာလိုက်ရှာတော့ဒီနားလေးမှာမြင်ပါတယ်။အဲ့ဒီလိုမြင်လာတဲ့အချိန်မှာကျွန်တော်တို့ဒီကပ်ဆာနဲ့ကွိုင်းနဲ့နှစ်ခုမြင်ပြီဟဲ့ဆိုရင်ကျွန်တော်ကကွိုင်းလေးကိုဖြုတ်လိုက်ပါတယ်အဲ့ဒီကွိုင်းလေးမှာ short တစ်စားပဲကျန်ပါပါကျန်တဲ့တစ်စားကနေကျွန်တော်တို့ခဲငုံလေးတစ်ခုထုတ်လိုက်တယ်ထုတ်လိုက်တဲ့ခဲငုံလေးကိုကျွန်တော်တို့ဘိုးလျှော့ပြီးပေးပါတယ်ကျွန်တော် supply နဲ့ fan ampere supply နဲ့ဓာတ်ရိုက်ပြီးမှမလို့ဘိုးနဲ့လျှော့ပြီးပေးတာပါပူတဲ့အလုံးတန်းကိုတွေးပါတယ်အဲ့တော့အဲ့လိုပူတဲ့နေရာလေးကိုလိုက်ချလိုက်တော့ဒီနားလေး power key တစ်ဝက်လေးပူနေကျွန်တော်တွေးတယ်တွေးတော့ power key တစ်ဝက်လေးကျွန်တော်ခဲငုံရိုက်လိုက်တယ်ရိုက်ပြီးတော့မှကျွန်တော်တို့ power clock လေးကိုဒီသာတံများလေးတံများနဲ့ကျွန်တော်နှိပ်လိုက်တယ်ဒါလှော်တယ်ကလေးနဲ့နှိပ်လိုက်တာပါနှိပ်ပြီးတော့ကျွန်တော်ဒီကို power clock နှိပ်တဲ့အနေထားမှာဒီကို3ဖို့ကျွေးလိုက်တာပါအဲ့ဒါကျမှဒီလုံလေးပူလာတာအဲ့ဒါပူလာတဲ့လုံလေးကဒီကောင်လေးပါအဲ့လေးကျွန်တော်ဖြုတ်လိုက်တယ်လုံက power တက်သွားပါတယ်